ဘယ်သူမှဆိုအမေရိကန်သမ္မတဖြစ်လာနိုင်မှာလားမဖြစ်နိုင်ပါဘူးသမ္မတတာဝန်ဟာအမေရိကန်ဖွဲ့စည်းပုံဥပဒေထဲပါတဲ့သတ်မှတ်ချက်တွေနဲ့ကိုက်ညီသူတွေအတွက်သာဖြစ်ပါရင်အနည်းဆုံးအသက်35နှစ်ဖြည့်ရပါမယ်နိုင်ငံတွင်းမှာ14နှစ်အနည်းဆုံးနေထိုင်သူဖြည့်ရပါမယ်အမေရိကန်ဘဝဖြည့်ရပါမယ်အသက်35နှစ်အရွယ်ဆိုရင်ဉာဏ်ပညာနဲ့ရင့်ကျက်မှုရှိလောက်ပြီလို့အမေရိကန်ပြည်ထောင်စုကိုတီထောင်ခဲ့သူတွေကတွက်ခဲ့ကြပါတယ်။ဖွဲ့စည်းပုံပြဋ္ဌာန်းချိန်မှာလူတွေရဲ့ပြင်းထန်သက်တမ်းက140အောက်ပဲရှိရကြောင်းလည်းဖြစ်ပါတယ်။နေထိုင်ခြင်းကာလနဲ့နိုင်ငံသားသက်မှတ်ချက်တွေကတော့ပြည်ပအလွမ်းမှုကိုရှော့ချဖို့ပါ။အမေရိကန်ဘဝဆိုတာနိုင်ငံတွင်းမွေးဖွားသူဖြစ်သလိုနိုင်ငံသားဖြစ်တဲ့မိဘနှစ်ပါးကမွေးရသူလည်းဖြစ်တယ်လို့ဥပဒေကြမ်းကျင်သူအများစုကမှတ်ယူပါတယ်။ဒီသုံးနှုန်းအတွက်အမေရိကန်ပြည်အောင်စုတရားရုံးစုကတော့တရားဝင်အတိတ်ပဲသတ်မှတ်ပေးထားတာမျိုးမရှိပါဘူး။